ဒီမင်းသမီးပိုးတဲ့တိုင်းပေါ့နော်ဟာရောင်းကောင်းပါစေအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ကောင်းပါရဲ့ညီမရေရှိတော်လေးဟိုကြောက်နေတာဟိုအားကိုးရပါပေါ့နော်ဟိုကိုရောင်အားကြဲဟုတ်ကဲ့ဟုတ်စိတ်ကူးလေးကောင်းပါရဲ့ဟိုပြီးတော့ဟိုနာမည်လည်းအရင်လိုက်တယ်ပေါ့နော်မင်းသမီးဆိုပြီးတော့အာပြီးတော့လေးယောက်လုံးရတယ်အနုပညာရှင်လေးဖြစ်တယ်ဟိုအာမီနီရဲ့အနုပညာရှင်လေးဖြစ်တယ်ပြီးညီမအချင်းချင်းဖြစ်တော်လေးဟိုအလုံးလုံးရတာအရင်ကောင်းတယ်အော်နောက်ပြီးတော့ဟိုအားပို့ရှိရပါတော့နော်၄ယောက်အားနဲ့ဆိုတော့ဟိုရောင်းကောင်းပါဟုတ်ဒီအဲဝစ်ဆောင်အားတော့မဲမေမြောက်ပါဆိုပါဟုတ်အဲဟာကိုရလင်းချင်ပေါ့ဟိုမိုင်းဆိုးတော့ဟိုမဲဆုမြင်နေတာလို့မက်တာတယ်တော့အရင်တော့ guide ပါတော့ရိုက်ဖူးပါလေဟုတ်ဆိုပြနေရကြတော့နည်းနည်းလေးပို့ခင်မယ်ဟုတ်ပြီးတော့မက်ဒီဒီကြတော့အမျိုးသားနဲ့သူနဲ့အသေးဟုတ်အတူနဲ့တတတော့ဟို24နာရီတော့သူ့အချိန်ပြီးထားရပါတော့เนาะအဲ့ထဲမှာမှာအခုလိုမျိုးဖဲ့ပြီးရောပေါ့เนาะဟိုဒီမပွဲလေးသွားတယ်အဲလှုပ်ရှားရှဲလှုပ်လေးလှုပ်ဖြစ်ပါတယ်အဲအမူချင်းကတော့ဟိုတတကနည်းနည်းလေးသူကဟိုအခုအရန်တက်တယ်ပေါ့เนาะတက်လဲတက်တယ်လဲလဲလဲဟိုအရန်ဟိုအခုဆိုရင်ဟိုစလဲစတက်တယ်ငငယ်လေးနဲ့လေးဟိုစတက်တယ်ကိုယ်ရေကအဲ့လိုမျိုးသူများကလည်းစတယ်မစတယ်ဘူးအဲ့လိုလည်းမနေတော့ဘူးပေါ့เนาะသူကတော့ဟိုမတူဘူးပေါ့နော်ညီမတို့လည်းမတူရအဲ့လိုမျိုးသူတွေကတော့စတတ်တယ်စတတ်တဲ့ချင်းကဖေးချင်းဟုတ်ကဲ့သူဖေးလည်းမစားဘူးဘာကြီးလှုပ်တက်လဲဆိုတော့လှုပ်တာတော့အများကြီးပဲလှုပ်တယ်အဲ့ထက်မှမှသူအဲ့လိုလေးနှခမ်းလေးဆူတာရင်းချစ်တယ်ချစ်တော့တော့တသားနှခမ်းဆူပြရဆိုဆူပြဟုတ်ကဲ့အဲ့ဒါတော့ပြောလို့မရဘူးရှင်ဟုတ်ဟိုဒီခလေးဆိုတာလည်းလိုချင်လိုက်ရတာမဟုတ်လေဆိုတော့ဟိုရတဲ့ချိန်မှာဟုတ်ပြင်းနိုင်တော့တမီလေးလိုချင်ပါလေဟုတ်နှစ်ယောက်ပဲอยู่ကိုစဉ်းစားထားတော့လေဟုတ်နောက်တယောက်ကတမီလေးဆိုရင်တော့မကောင်းတော့ပါပဲဟုတ်ဟုတ်ကဲ့ဟိုအိမ်လောက်ကကြတော့လေတခုကညီမတို့ကဟိုအကူကပေါ့နော်ခလေးလက်ရှိတော့ညီမအိမ်မှာနေရဲသူအမျိုးသားရဲ့မိဘအိမ်မှာနေရဲဟိုဘက်နေဒီဘက်နေဆိုတော့လူကြီးရေပဲပေါ့နော်အိမ်လောက်အိမ်ဝကိစ္စလူကြီးရေကဦးစီးနေတာဆိုတော့လေကိုကလည်းအိမ်မှာဟိုဟိုဘယ်လိုပြောရအရင်တော့လူလွတ်လို့ပဲနေလို့ရတာပေါ့နော်ကိုယ့်ရဲ့တာဝန်ကတတလေးတာဝန်တစ်ခုပဲပေါ့နော်တတလေးတာဝန်ကတော့ညီမပဲအကုန်ယူရယ်ညီမပဲသူအခြေစားခေါင်းဆောင်အကုန်လုံးပါပဲဟုတ်သူ့ဟိုလားအဲ့လိုမျိုးမရှိပါဘူးအဓိကသူဟိုကတခြားလုံးမှာသူရှောက်တဲ့ရှောက်သူရှောက်ရွေးတဲ့လမ်းပေါ်မှာသူအကောင်းဆုံးနဲ့ရှောက်နိုင်လို့ရှင်ပဲအခြေခံပါတယ်အမှန်တိုင်းပြောရင်မမလို့ဘူးရှင်ဘာမလို့ဒီခလေးကိစ္စပင်မနာတော့ရှိရပါတော့နော်အဲ့အဲ့တော့နည်းနည်းလှုပ်လှုပ်ရှားရှားရှိမယ်သူအိတ်တဲ့ချိန်တော့ပဲကိုနားရတာဆိုတော့လေဟုတ်တခြားချိန်ကတော့ဒီလိုပဲလှုပ်ဖြစ်တယ်ပေါ့နော်ဟိုနောက်ပြီးတော့ဟိုခလေးယူရင်ကလည်းဒါကိုဝင်စိတ်ကြတော့လို့ချက်ချင်းဝါသွားဆိုတော့လေဟိုငွေပြီးသွားတော့လည်းသူ့ဘာသူပဲကြာသွားပါဟုတ်အဲခုချိန်ကြီးချစ်ခင်ပြီးရယ်နောက်ပြီးတတတော့ပေါ့နော်တတတော့လည်းချစ်ခင်ပြီးတော့ရန်ချစ်စုတင်ပါတယ်